လာမဲ့19ရက်နေ့မှာဒီအမေရိကန်သမ္မတအိုဘားမာအင်္ဂလိပ်နိုင်ငံကိုရောက်တဲ့အခါအင်္ဂလိပ်ဒီကခေါင်းဆောင်ကြီးဒီသမ္မတကြီးဦးသိန်းစိန်နော် NLD ပါတီရဥက္ကဋ္ဌဒီဒေါက်အောင်ဆန်းစုကြည်စုနဲ့အတူလာရောက်တွေ့ဆုံပြီးတော့နိုင်ငံရဲ့တိုးတက်ရာတိုးတက်ကြောင်းနေအတွက်အင်္ဂလိပ်အနေနဲ့ပြည်သူအနေနဲ့ကတော့ပါခေါ်မလဲဆိုရင်အကောင်းမြင်ပါတယ်ကျေဆက်ပြီးတော့လဲပိတ်ဆို့ထားတဲ့ဇီဝရေးဟန်အန္တာရီရတော့လုံးဝဝန်လုံးကျက်သဘောမျိုးဖြစ်လို့တဲ့ဆန္ဒပြည်သူတယောက်အနေနဲ့တော့ညွန်လင်းထားပါတယ်။ channel ဘိုင်းကတော့ဒီကိုဘာမာဒီဒီဘက်ခေတ်ဘိုင်းမှာပေါ့လေဒီအငယ်တို့ဒီဒီဝန်နေမှာဒီဘက်ဘိုင်းမှာရောက်လာတာတမနာကြီးအနေနဲ့ရောက်လာတာဒါပထမဆုံးအချိန်နဲ့ဖြစ်တဲ့အတွက်အမတန်မှလည်းဝန်တာတယ်အားလည်းအကူပေါ့ပြည်သူတရားအနေနဲ့အကူပါတယ်နိုင်ငံရဲ့တခြားပါတီတွေနေနဲ့လည်းလေပါတီကြီးတွေရှိသေးတဲ့အတွက်ပါတီတွေစုံအောင်တွဲဆုံသွားမယ်ဆိုရင်တော့အင်မတန်မှပုံပြီးတော့ပြည်စုံနိုင်မယ်လို့ပြည်သူတရားအနေနဲ့ယူဆပါတယ်တခြားအနေနဲ့ကတော့ခုနလိုမရှိပါဘူးခုနဟိုဖွံ့ဖြိုးစေအင်္ဂလိပ်ဖွံ့ဖြိုးစေနိုင်ငံမျိုးပေါ်မှာဒီလိုတကယ်ဟိုနိုင်ငံကြီးတစ်ခုအနေနဲ့မြန်မာနိုင်ငံကိုလာရောက်ပြီးတော့ဒီပြည်စိတ်ဝင်စားရဲဆိုတော့လည်းမြန်မာကျေးဇူးတင်ပါတယ်။ဒီနေ့နဲ့ဒီလောက်ပါ